လူမှုကွန်ရက် Facebook ပေါ်ကသတင်းအရင်းအမြစ်တွေရဲ့ခိုင်မာမှန်ကန်မှုနဲ့ပတ်သက်ပြီးလူငယ်တွေကြားလေးလာဆန်းစစ်မှုတွေဆောင်ရွက်နိုင်စေဖို့ဆွေးနွေးခဲ့ကြပါတယ်။ဒီအကြောင်းပြေဆုံးကိုတော့ MCN သတင်းတော့တန်းထီအောင်ကခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။ကျွန်တော်ကတော့ကွန်ပျူတာပညာရှင်တွေဖြစ်ပါတယ်။ပြည်တွင်းမှာ Facebook ကိုလူငယ်တွေအများအပြားအသုံးပြုလာတာနဲ့အများကိုယ်တိုင်းဒါမှမဟုတ်မိမိတို့ရဲ့သက်ဆိုင်ရာတကယ်ချင်းတွေကမျှဝေလိုက်တဲ့ post တွေတိုင်းကိုတရားဆန်းစစ်ပြီးမှပြန်လည်မျှဝေမှုတွေဆောင်ရွက်တင်ပါတယ်။ဒီလိုပြန်လည်မျှဝေရမှာလေခိုင်မာမှန်ကန်တဲ့သတင်းရင်းမြစ်ဖြစ်ဖို့လေးလာဆန်းစစ်တင်တာတွေကို Facebook နဲ့မြန်မာပြည်ကောင်းစဉ်ဖြင့် MICT ဘက်မှအော်တိုဘာလ10ရက်နေ့ကဆွေးနွေးခဲ့ကြတာပါဒီဆွေးနွေးပွဲမှာဌာနဆိုင်ရာတာဝန်ရှိသူတွေ Facebook နဲ့ပတ်သက်ပြီးအတွေ့အကြုံရှိသူတွေအသင်းအဖွဲ့ကတာဝန်ရှိသူတွေနဲ့လူမှုကွန်ရက်မှာထင်မကျော်ကြားသူတွေကဦးဆောင်ဆွေးနွေးခဲ့ကြတာပါအထူးသဖြင့်လူငယ်တွေပေါ့နော်ကျွန်တော်တို့သတင်းချက်လက်တစ်ခုတွေ့ပြီးလို့ရှိရင်ကျွန်တော်ကကျွန်တော်ခေါ်တာ validate verify ဒီသတင်းချက်လက်ကမှန်လားမှားလားဆိုတော့ကျွန်တော်အရင်ချုံငုံလေးလာပြီးမှကျွန်တော်ပြန် share လုပ်ကြမျိုး like လုပ်ကြမျိုးအထူးသဖြင့် Facebook မှာက share လုပ်တယ် like လုပ်တယ်ဆိုလို့ရှိရင်ဒီ post ကpopular ဖြစ်သွားတယ် popular ဖြစ်လို့ရှိရင်ပြန့်နှံ့မှုကပိုများသွားတယ် Facebook အသုံးပြုတဲ့လူငယ်တွေအနေနဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်ကစောင်းရံရှောင်းရံတွေကိုပါသိရှိဖို့လိုအပ်သလိုမိမိတို့အသုံးပြုနေတဲ့အကောင့်တွေရဲ့လုံခြုံရေးပိုင်းဆိုင်ရာတွေကိုလည်းထူးခရူးပြုလေ့လာထားမှာပါဒါမှလည်းမိမိတို့အသုံးပြုနေတဲ့ Facebook account ထံပေးပို့လာတဲ့ link တွေကိုဆန်းစစ်ကာမိမိအကောင့်ရဲ့ပုံကိုရေးရလိုအပ်ချက်တွေကိုမတမာသူတွေရယူမှုကနေကာဝယ်နိုင်မှာဖြစ်ပါတယ် Facebook ရဲ့သတင်းအရင်းမြစ်ခိုင်မာမှုဒါတွေကိုဆန်းစစ်ဖို့အတွက်ကိုသူ awareness ရှိရမယ်တခုခုပြောတိုင်းလိုက်ယုံလို့မရအောင်နောက်က Facebook တခုခုကတင်လိုက်တဲ့သတင်းတခုဟာအချက်လက်တွေတခုမကပို့ပါနိုင်တယ်အဲ့အချက်လက်တိုင်းကမှန်ခြင်းမှမှန်လိမ့်မယ်၃ခုကမှန်မယ်၂ခုကမှားတာဖြစ်နိုင်တယ်အဲ့ဒါတွေကိုဆန်းစစ်တတ်ရမယ်အဲ့ဒါဆန်းစစ်နိုင်မှုဆိုတာလည်းပဲမင်းများလေ့လာမှသူကရမှာဘူးဆိုတော့ဒီအချက်လက်တွေကိုသူကအတည်ပြုဖို့လည်းလိုသေးတယ်ဒါကြောင့်မို့လို့အဲ့ဒါတွေသာလုံနိုင်တယ်ဆိုရင်အများကြီးယုံနေပါလိမ့်မယ်ဒီမှာလူရှိတဲ့လူတွေပေါ့ဒါသူတယောက်တည်းကနေပြီးအကောင့်10ခုအကောင့်20ဒါအပြည့်လူငယ်တွေအနေနဲ့ Facebook ပါဝင်အခြားလူမှုကွန်ရက်တွေကိုအကျိုးမဲ့အသုံးပြုမှုတွေကိုရှောင်ရှားပြီးအကျိုးရှိစေမယ်ဘူးသူဒါလေ့လာမှုတွေနဲ့ခိုင်မာမှန်ကန်တဲ့သတင်းအချက်လက်တွေကိုပြန်လည်မျှဝေမှုလို့ဆောင်ရွက်တင်တာပဲဖြစ်ပါတယ်ခင်ဗျာ